မင်္ဂလာပါပြုတ်ပြည့်ချက်ကြီးချောကလက်တွေဘေးအစားပေါ်ခဲ့တယ်ဆိုတဲ့အကြောင်းလေးကိုပြောပြပေးချင်ပါတယ်ချောကလက်ဟာကမ္ဘာပေါ်မှာလူကြိုက်အများဆုံးစားစရာတစ်ခုလို့ဆိုရင်မှားပါဘူးကမ္ဘာအနှံ့မှာချောကလက်တွေကိုလူအများကနှစ်နှစ်ချက်ချက်စားသုံးကြတဲ့အပြင်အထက်အမှတ်အနေတွေမှာလည်းအမှတ်တရလက်ဆောင်အဖြစ်လဲဦးစားပေးရွေးချယ်စရာဖြစ်လာပါတယ် အဲ့လိုရေးပါတဲ့စားစရာဖြစ်ပေမဲ့ချောကလက်တွေရဲ့မူလအစကိုတော့သိသူနည်းပါတယ်တကယ်တော့ချောကလက်တွေဟာလူအများစုထင်တာထက်ပိုပြီးရှည်လျားတဲ့သမိုင်းကြောင်းတွေရှိတဲ့အတွက်စိတ်ဝင်စားစရာကောင်းတဲ့ချောကလက်ရဲ့မူလအစကိုဖော်ပြပေးလိုက်ပါတယ် အဲ့ဒီဒေသကလူတွေဟာလုံခဲ့တဲ့နှစ်ပေါင်း3000လောက်ကလေးကကာအိုပင်ရဲ့အဆေ့ကိုအချောက်လန်းအမှုန့်ကျိပ်ပြီးရင်းနှီးပူပူနဲ့ဖြောတောက်ခဲ့ကြရတာနဲ့ချောကလက်တွေအစာပြုတ်ခဲ့တာပါကကာအိုပင်ကိုတချို့ဒေသတွေမှာကိုကိုအပင်လို့လည်းခေါ်ကြပါတယ်အီတလီရမှာအီတီကိုရလုံခဲ့တဲ့အနှစ်တစ်ထောင်နဲ့1900အတွင်းမှာတော့လက်တင်အမေရိကမှာအင်အားကြီးခဲ့တဲ့မာယာအင်ပါယာမှာချောကလက်ဟာလူချမ်းသာအထက်တန်းလွ
ကကအိုစီရီကိုငွေကြေးအဖြစ်တုံးဆွဲခဲ့ကြပါတယ်16ရာစု16ရာစုအစောပိုင်းမှာအမေရိကကိုကျူးကျော်ဝင်ရောက်လာတဲ့စပိန်တွေကနေတဆင့်ချောကလက်ဟာဥရောပကိုရောက်လာပါတယ်ဒါပေမဲ့အစောပိုင်းကာလမှာဥရောပသားတွေဟာချောကလက်ရဲ့ခါတက်တဲ့အရသာကြောင့်စားစရာတစ်ခုအဖြစ်ထက်ဆေးဝါးတစ်မျိုးအဖြစ်အသုံးပြုခဲ့ကြပါတယ် နောက်ပိုင်းမှာတော့တကြား၊နှုတ်၊တိုင်းတွေရောထားတဲ့ချောကလက်ဖြော်ရည်ဟာဥရောပမင်းဆွေမင်းမျိုးနဲ့အထက်တန်းလွှာတို့ရဲ့အကြိုက်စားစရာတစ်မျိုးဖြစ်လာပါတယ်။1950ပြည့်လွန်နှစ်မြန်စကိုးရာစုအလယ်ပိုင်းအထိချောကလက်ကိုဖြော်ရည်အနေနဲ့ပဲတောက်သုံးခဲ့ကြတာပါ။1950ပြည့်လွန်နှစ်တွေမှာတော့အင်္ဂလန်နိုင်ငံကဂျိုးဆပ်ဖရိုင်းဆိုတဲ့သူကချောကလက်ကိုခက်ပြစ်ပြစ်ဖြစ်အောင်ကြိုးရင်းအခဲအဖြစ
ဆောက်လက်စားသုံးမှုပုံစံကိုပြောင်းလဲစေခဲ့ပါတယ်။ 1862 နှစ်စဉ် February 14 ရက်နေ့မှာကြာရောက်တဲ့စိတ် Valentine Day ခေါ်ချစ်သူများနေ့မှာချစ်ခင်သူတွေကိုလက်ဆောင်ပေးတဲ့အခါချောကလက်ဟာမပါမဖြစ်ပါဝင်လေးရှိပါတယ်။အဲ့ဒီအစဉ်လာကိုစတင်သူကတော့အင်္ဂလန်နိုင်ငံရဲ့အတိတ်ကချောကလက်ကုမ္ပဏီကြီးတစ်ခုဖြစ်တဲ့ Cadbury Company က Richard Cadbury ပါသူဟာ1862ခုနှစ်ချစ်သူများနေ့မှာချောကလက်ကိုလက်ဆောင်အဖြစ်စပေးခဲ့ပြီးဒီနေ့အထိတစ်ကမ္ဘာလုံးကျင့်သုံးနေတဲ့အစဉ်လာတစ်ခုကိုအစပြုခဲ့ပါတယ်။ နောက်ထပ်လည်းဘလူးဆင်းဝင်စားဝယ်ကောင်းတဲ့အကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးသွားအောင်မလဲဆိုတာစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်။